ရည်ရွယ်ပဲဖြစ်သွားခဲ့တဲ့အထင်လွဲမှားမှုတွေအတွက်တရုတ်ဆောင်တင်စာမျိုးဝင်ကိုလူသိရှင်ချာတရားဝင်တောင်းမလာခဲ့တဲ့တရုတ်ဆောင်မြတ်သူသူတင်စာမျိုးဝင်တို့လုပြနေတာကြတော့မပြောရကြဘူးတဲ့အရှင်တို့ကဘာလို့လဲတဲ့သူကချက်အစာတွေကချမ်းသာသူချင်းယူထားကြလို့ကြားရလို့မပြောရကြလားတဲ့မင်္ဂလာပါပရိသတ်ကြီးရေတရုတ်ဆောင်မြတ်သူသူကတော့ဇလန်ထွဲရီနဲ့နာမည်ကြီးတဲ့မြင့်သမီးတစ်လက်ဖြစ်ပါတယ်ရတသူဟာဒီတစ်ခါမှာတော့တရုတ်ဆောင်တင်စာနယ်ဝင်နဲ့အထင်မြင်လွဲမှားမှုတွေဖြစ်ပေါ်နေပြီးသူမအနေနဲ့တရုတ်ဆောင်တင်စာနယ်ဝင်ကိုလူမှုကွန်ရက်စာမျက်နှာပေါ်ကနေတဆင်လူသိရှင်ကြားတောင်းပန်လာခဲ့တာပဲဖြစ်ပါတယ်ရတသူကစစ်ခင်လေးစားရတဲ့မမတင်စာနယ်ဝင်နဲ့နားလည်မှုလွဲရတဲ့အတွက်မမမမတရားဝင်တောင်းပန်ပါရစေရှင်ဖြေပေးပြီးမှမတင်တော်ဘူးဆိုပြီးပြန်ဖြက်လိုက်ပေမဲ့ကူးသွားကြတော့မမီဘူးဖြစ်သွားတာပါအစကလေးကနာမည်ပါတာကိုရှောင်ရမှာကို့အပြင်မို့တရားဝင်တောင်းမန်တာပါ။ဘာကောမှနှိုင်းရှင်စရာမလိုအောင်အမားကထက်မြက်တဲ့မျိုးသမီးတယောက်ပါ။အမားရဲ့ post အောက်မှာရေးထားတဲ့စာလေးရောဗီဒီယိုလေးရောပြည့်စုံလေးပါပြန်တင်ပေးထားပါရဲ့ရှင်။ကူးတင်တာအပြည့်စုံမဟုတ်ဘဲနာမည်ပါတဲ့အပိုင်းလေးတစ်ခုတည်းဆိုတော့အမားဘက်ကနားလည်မှုလွဲနိုင်ပါတယ်လေ။မြတ်သူဘသူကိုမှမတိုက်ခိုက်ခဲ့သလိုချနေရတဲ့အထီးလေးတတိမရှိပါဘူး။ဘယ်တော့မှမလဲမလုပ်ခဲ့ပါဘူးရှင်မင်္ဂလာပါမမကြီးမြတ်သူပါရှင်မမတင်တဲ့ post လေးလည်းအခုတွေးလိုက်တော့မြတ်သူအနေနဲ့တောင်းပန်ခြင်းသာရောတကယ်ရည်ရွယ်ချက်လေးရောပြောပြခြင်းလိုပါရှင်ဒီဗီဒီယိုလေးကမြတ်သူဖြတ်ထားပြီးပေမဲ့တချို့ copy ယူသွားတာမို့ထပ်တွေ့နေရတာဖြစ်မှာပါပထမဆုံးအနေနဲ့မမနာမည်ပါနေတဲ့မန်လေးကိုဖြည့်မိခဲ့တဲ့အတွက်တောင်းပန်ပါတယ်နောက်တစ်ခုကတော့ဒီမတ်လေးကိုဖြည့်တဲ့မူရင်းဗီဒီယိုလေးက skin care device တွေကိုအသုံးပြရင်တင်ထားတဲ့ဗီဒီယိုလေးပါ။ကျန်တဲ့အရာအလုံးကလူတိုင်းကိုစီကိုယ့်ဘဝကိုအကြောင်းနေမှုရှင်ပြောစရာအကြောင်းလည်းမရှိပါဘူးမမရဲ့။ရတူကမမမင်းသမီးအနေနဲ့ရိုက်ခဲ့တဲ့ဇာတ်ကားတွေမှာတော့တငယ်ချင်းအနေနဲ့ရိုက်ခဲ့တာပါ။အမြဲတမ်းအားကျနေခဲ့ရတာပါ။အခုကဈေးတောင်းကနန်းတံမိုးရှိတဲ့ device လေးတွေကိုလက်ဆောင်ရလို့အလုပ်အတွက်သုံးပြရတာကိုနှိမ်ပြီးပြောလို့အဲ့ဒီမန်ပိုင်ရှင်ကလည်းဝင်ရေးမိတာပါမမဆိုရင်လည်း skin care နဲ့ပတ်သက်ပြီးအမြဲမျှဝေပေးနေတဲ့သူမျိုးမျက်သူလိုလိုက်ကြည့်နေခဲ့ရတာပါအဓိကကမရှိတဲ့ဘဝကလာတဲ့သူဘာလုံးလုံးဘာတုံးတုံးအားပေးရမယ့်အစားနှိမ်တက်ချတာလူသဘောဆိုပြီးပြောမိတာပါကျန်တဲ့အရာတွေကိုနှိုင်းရှင်ပြောတာမဟုတ်ပါဘူးပြောလဲမပြောရဲပါဘူးဗီဒီယိုနှစ်ခုစလုံးမပါပဲတစ်ခုတည်းပဲရွေးကူးသွားလို့နားလည်မှုလွဲရတဲ့အတွက်လဲတောင်းပန်ပါတယ်ကြိုးစားရုံးကန်နေရစေဘဝမှာဘသူကိုမှမထိခိုက်စေချင်ပါဘူးမမရဲ့မကြီးရွယ်တဲ့ဖြစ်တဲ့အပေါ် CP ကနေတူတူတိတ်တိတ်တောင်းပန်တာမျိုးမလုပ်တင်တာမို့အခုလိုမှန်လေးရေးလိုက်တာနားလည်ခွင့်လွတ်ပေးစေချင်ပါတယ်မမဆိုပြီးပြန်လဲတောင်းပန်လာခဲ့တာပဲဖြစ်ပါတယ်တရုတ်ဆောင်မြတ်သူသူကတော့တင်စာနယ်ဝင်းအပေါ်မထင်မှတ်ပဲနှိုင်းရှင်မိသလိုဖြစ်သွားတာကြောင့်တရားဝင်ပြန်လည်တောင်းပန်လာခဲ့တာလည်းဖြစ်ပါတယ်။သူမအနေနဲ့လည်းစ조사ရုံးကန်နေရစေဘဝမှာဘသူကိုမှတိုက်ခိုက်တာမျိုးလည်းမလုပ်ပါဘူးလို့တောင်းပန်လာခဲ့တာပဲဖြစ်ပါတယ်ရှင်။